ဒီတစ်ခါပြောပြပေးမှာကတော့ဘသူတွေကိုဗစ်ကာကွယ်ဆေးမထိုးသင့်ဘူးလဲဆေးထိုးပြီးရင်ဘာတွေဖြစ်လာနိုင်လဲဆိုတာပါဒီဆောင်မလေးကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်လူတိုင်းသိကျင်နေလောက်မဲ့ကာကွယ်ဆေးထိုးနှံတာနဲ့ပတ်သက်တဲ့အချက်လေးတွေကိုဒီဆောင်မကနေတစဉ်ပြောပြပေးသွားမှာပါကိုဗစ်ကာကွယ်ဆေးကိုအခုလိုအခြေအနေရှိသူတွေမထိုးသင့်ပါဘူးCOVID-19 ရောဂါအတိပြုလူနာတွေ၊တန်တရာလူနာတွေနဲ့ရောဂါလက္ခဏာသက်သာပြောင်းကင်းသွားပြီး14ရက်မကျော်သေးတဲ့သူတွေ၊ဖျားတာ၊ခြောက်ဆိုးတာ၊ရုတ်တရက်အနက်အရသာပြောက်တာ၊အသက်ရှူရခက်တာ၊စတဲ့ COVID-19 တန်တရာလက္ခဏာရှိနေသူတွေ၊နှုတ်တိုင်မိခင်တွေနဲ့ကိုယ်ဝန်ဆောင်တွေ၊အသက်18နှစ်အောက်တွေကတော့ကာကွယ်ဆေးမထိုးသင့်ပါဘူး။ကိုယ်ငါအစာထိုးခွဲစိတ်ကုသခံထားသူတွေ၊ခုခံအားကျရောဂါရှိသူတွေနဲ့ခုခံအားကျစင်းတဲ့ဆေးဝါးတစ်ခုကိုသုံးဆွဲနေရသူတွေကတော့ကာကွယ်ဆေးထိုးဖို့တင့်မတင့်ကိုသက်ဆိုင်ရာဆရာဝန်ကြီးတွေနဲ့ကြိုတင်တိုင်ပင်ရပါမယ်။ကာကွယ်ဆေးထိုးပြီးရင်ဘာတွေခံစားရနိုင်လဲ။ကာကွယ်ဆေးထိုးပြီးရင်တာမန်အဖျင်းလူ၁၀ယောက်မှ၁ယောက်ထက်ပိုပြီးဆေးထိုးတဲ့နေရာမှာနာတာ၊နေတာ၊ရောင်တာ၊ခေါင်းကိုက်တာ၊ကိုလက်ကိုက်တာ၊နှုတ်ချီတာ၊မအီမသာဖြစ်တာတွေကြုံရတတ်ပါတယ်။ဒီလက္ခဏာတွေသက်သာစေဖို့အတွက်ဆေးထိုးထားတဲ့နေရာကိုရေအေးဝတ်စတက်နံလေးကပ်ပေးတာရေခဲဝတ်ကပ်ပေးတာလက်မောင်းလေးကျင်ကန်လုပ်တာတွေလုပ်လို့ရပါတယ်အကယ်လို့ဒီလက္ခဏာတွေက24နာရီကြာတဲ့အထိဆေးထိုးတဲ့နေရာကနာတာရောင်တာမပြောက်ဘူးဆိုရင်တော့ဆေးရောင်ဝင်နဲ့ပြတ်တကြည့်ဖို့လိုပါမယ်လူ၁၀ယောက်မှ၁ယောက်လောက်ကတော့ဆေးထိုးတဲ့နေရာမှာအကျိငယ်ဖြစ်တာဖျားတာအန်တာရာသီတုပ်ကွေးလိုအာသီးရောင်တာနှာချေချောင်းဆိုးတာချမ်းတုံတာစတာတွေဖြစ်တတ်ပါတယ်ဒါတွေတက်တာစီဖို့ဆိုရင်တောက်ရီအပါဝင်အရေးမြင်းများတောက်တာအနားယူတာခြေသားပေါ်ပေါ်ချောင်ချောင်တွေဝစ်တာမျိုးလုပ်ပေးလို့ရပါတယ်တကယ်လို့ဒီလက္ခဏာတွေကရန်နှဲငယ်ကြတဲ့အထိမတက်တာဘူးဆိုရင်တော့ဆေးရောင်ဝင်နဲ့ပြတ်တာကြည့်ဖို့လိုပါမယ်လူတရာမှာတယောက်လောက်ကတော့မူးဝေတာရားရံတာချွေးထွက်လွန်တာအစာစားစင်ချိန်ယော်နေတာဘိုက်အောင်တာခြိုင်းအောင်မှာအချိန်များကြီးတာတို့ဖြစ်နိုင်တယ်လို့ဆိုပါတယ်ကာကွယ်ဆေးနဲ့ဓာတ်တက်မှုရှိမရှိသိနိုင်ဖို့ပြင်းထန်တဲ့ဘေးဒဏ်ဆိုးကျိုးတွေရှိမရှိသေချာစေဖို့အတွက်ဆေးထိုးပြီးရင်အဲ့ဒီနေရာမှာပဲနိုင်ဝက်လောက်စောင့်ဆိုင်းနေဖို့လဲကျန်းမာရေးဌာနကတတိပေးထားပါတယ်။ယောဂဖြစ်ပြီးသူရောထိုးလို့ရမလား။ကိုဗစ်ကယောဂဖြစ်ပြီးသူတွေအန်တီဘော်ဒီထွက်နေတဲ့6လအတွင်းကူးစက်ခံရနိုင်ခြေနည်းပေမဲ့ကိုဗစ်ကထပ်မံကူးစက်နိုင်တဲ့ယောဂဖြစ်တာကြောင့်ယောဂဖြစ်ပြီးရင်တော့ကာကွယ်ဆေးထိုးဖို့ကလိုပါအောင်မယ်။ကိုဗစ်ကာကွယ်ဆေးထိုးလိုက်ရင်ကိုဗစ်ဖြစ်သွားမှာလား။ကိုဗစ်ကာကွယ်ဆေးထိုးပြီးတဲ့အခါကိုဗစ်မဖြစ်ပါဘူးအကြောင်းကတော့ကာကွယ်ဆေးထုတ်ဖို့သုံးထားတဲ့ပိုးတွေကတေပြီးသားဒါမှမဟုတ်အပြော့နေတဲ့ဗိုင်းရပ်စ်ကိုအသုံးပြုတာအကြောင်းပါကိုဗစ်ကာကွယ်ဆေးက messenger RNA ကိုအသုံးပြုထားတဲ့ကာကွယ်ဆေးပါခန္ဓာကိုယ်ထဲကိုဗိုင်းရပ်စ်ဝင်ရောက်လာတဲ့ပုံစံတူဖန်တီးပြီးခန္ဓာကိုယ်ရဲ့ကိုယ်ခံအားစနစ်ဖွံ့ဖြိုးလာအောင်လုပ်တဲ့နည်းကိုသုံးထားတာပါဒါကြောင့်ကာကွယ်ဆေးထိုးလိုက်လို့ကိုဗစ်မဖြစ်ပါဘူးကာကွယ်ဆေးကတစ်ချိန်ထိုးယူနဲ့လုံလောက်မလားဆိုရင်တော့လက်ရှိကာကွယ်ဆေးတော်တော်များများကတော့နှစ်ချိန်ထိုးရမှာဖြစ်ပြီးပထမတစ်ချိန်ထိုးပြီးသုံးဘက်ဒါမှမဟုတ်တစ်လကြာရင်နောက်တစ်ချိန်ထိုးရပါမယ်။ကာကွယ်ဆေးထိုးပြီးတဲ့အချိန်လိုက်နိုင်ရမယ့်ကိုဗစ်ကာကွယ်ရေးလုပ်ငန်းစဉ်တွေဖြစ်တဲ့လက်ဆေးတာအပြင်သွားတဲ့အခါပါးစပ်နဲ့နှာခေါင်းဆေးတက်စင်တာတွေကိုဆက်လက်လုပ်ဆောင်ရမှာဖြစ်ပါတယ်။ဒီအချက်တွေအပြင်လူစုလူဝေးရှောင်ရှားတာအာဟာရပြည့်ဝအောင်စားတောက်တာအေးအေးဝဝအိတ်တာကိုလက်လေ့ကျင့်ခန်းလုပ်တာတွေကိုလုပ်ဆောင်ဖို့လိုပါမယ်။ဒီဆောင်မကို Hello ဆရာဝန် Group နဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ချက်တွေကိုစူးစီးတင်ပြထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။